အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားသားအင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကမုံညင်းစိမ်ထွားထွားကြီးကြီးတွေရတဲ့အတွက်ကြောင့်မို့ဦးနိုင်သူ့ကိုစိုင်းစိုင်းလေးလုံမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဦးနိုင်တို့ကဒီမုံညင်းစိမ်ပင်တွေကိုเนาะရေထဲမှာထေချာစိမ်းထားမယ်စိမ်းထားပြီးမှဒီအတွင်းထဲဒီပေါ့เนาะဦးနိုင်တို့ဒီအတွင်းထဲတွေဒီအတွင်းထဲတွေဒီကိုဈာတွေအတ
အတွင်းထဲမှာဓာတ်ထဲမှာအညစ်အကြေးတွေကိုပြအောင်စေးရမှာဖြစ်ပါတယ်เนาะအဲ့တော့ဒါကတော့ရေးစေးတက်စင်ပြီးတော့ရေးဆက်ထားတာဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်စားပါမယ်ဒီဘက်မှာဆိုလို့ရှိရင်တော့ဗရဲခေါပါမှာဖြစ်ပါတယ်ဗရဲခေါကိုဟိုနိုင်အခွန်လေးကိုချစ်ထားပြီးတော့မှထုထားခြင်းဖြစ်ပါတယ်เนาะအဲ့တော့ပထမဆုံးသူ့ဟိုနိုင်ကဂျင်းတွေးပြောပါမယ်เนาะစကြည့်ပါရင်ွေးစုပြီဆိုတော့ဦးနိုင်တို့မုံညင်းစိမ့်လေးတွေကိုเนาะရင်ွေးပြောပါမယ ໂຕຢင်ລືພ ્યો ປີ້ວ່າຢູ່ໂຕຫຍັງຫນາຍນະວ່າໂຕໂຍຍີເລີເສດກອງປຽດເສດຫາມາຜິດໄປແຫຼະຫນາຍເດອູ້ລູມົງຍင်းຊ້າຍຕົດຕົກຈີດີຢາມາອຈໍາສາຍເລົ່າລຸຊິບໍ່ບໍ່ມາအရသာရှိပါတယ်ခုနကဒီလိုမလုပ်ဖမ်းနဲ့လေမုံညင်းစောပဲချက်ချက်ပေါ့နော်အရန်ကိုဒီလိုတွတ်တုံကြည့်လေဆိုအရန်စားလို့ပါပါတယ်နော်ဒါဆိုရင်ရပါပြီသူ့ကိုဒီမျိုးလေးထည့်ထားပြီးတော့ထောင်ထားပြီးစက်ထားလိုက်ပါမယ်ဒါလည်းရပြီဆိုတော့ဦးနိုင်ဆက်လိုက်တော့မယ်ဆိုရှင်ဦးနိုင်တော့အခုဒီလိုမျိုးမုံညင်းစိမ့်ကိုရင်တွေးဖြောထားပြီးကြံတဲ့ရင်တွေးပေါ့နော်အဲ့ရင်ထဲမှာဦးနိုင်တော့ကစားထည့်လိုက်ပါမယ်စာဦးနိုင်တော့အငန်တက်ပေါ်ပြီးတော့နော်အငန်တက်လည်းပေါ်အောင်နည်းနည်းလေးတဲ့ဘက်ကိုသွားအောင်ဦးနိုင်တို့ထည့်ပြီးတော့ကြိုးအောင်ဖြစ်ပါတယ်စာရီအားလုံးပျော်သွားပြီဆိုလို့ရှိရင်တော့ဦးနိုင်တော့ဒီရင်တွေးကိုပြန်ပြီးတော့မှလုံးဝအေးသွားအောင်အေးခံနိုင်မယ်ပြီးလို့ရှိရင်သူ့ထည့်ပြီးတော့မှနော်ကြံစက်လုံးမှာပလင်းလေးကိုလည်းဦးနိုင်တော့ကရင်တွေးလေးနဲ့ဈေးပြီးတော့ချောက်တွေအောင်လုပ်တော့မှဖြစ်ပါတယ်အခုဆိုရင်စာရီအားလုံးလည်းပျော်ဝင်သွားပြီဆိုတော့မီးလေးပိတ်ပြီးတော့သူ့အေးခံလိုက်ပါမယ်ကျန်ဆိုင်လုံးမဲ့ပလင်းလေးကိုရင်သွေးလေးနဲ့ရင်ဆေးလိုက်ပါမယ်ပြီးလို့ကျွန်တော်အနေနဲ့သူ့ကိုလည်းသူ့ရင်ဆက်ထားလိုက်ပါမယ်ထဲ့မဲ့ပလင်းကိုလည်းတန့်စင်ပြီးသွားပြီဒီမှာမုံညင်းစိမ့်လေးလည်းရေစစ်ထားတာသူလည်းခြောက်သွားပြီ။နောက်သူ့ရေနွေးဖြောထားတဲ့ရေလည်းအေးသွားပြီ။အေးသွားပြီဆိုတော့လည်းတို့မုံညင်းလေးထည့်ပါမယ်။နော်အဲ့ဒါဒီမှာတစ်ခါဘယ်ကိုထုထားလေးထည့်လိုက်မယ်နော်။ဦးနိုင်တို့ဒီထဲမှာတော့ဘရဲကောတစ်မျိုးပဲထည့်ပါတယ်เนาะ
ပြီးတော့ရှင်အဲအရင်တွေးပြောထားတဲ့အရေးလေးထည့်လိုက်မယ်နော်အပေါ်ရနေပြီတော့ဗကန်လုံးတစ်ခုနဲ့ဖိထားမှာဖြစ်ပါတယ်ဗကန်လုံးလေးဖိနော်အစင်ပြထားလေးနဲ့ဖိထားလိုက်ပါအထက်ကနေကြွမတက်လာပါဘူးနော်ပြီးလို့ရှင်ပိတ်ထားလိုက်မယ်ဒါဆိုရင်အနည်းဆုံးနိုင်တော့9ရက်နေပြီတော့10ရက်ထားမှာဖြစ်ပါတယ်နော်အချိန်စစ်တဲ့ခါမှာဦးနေပြန်တွေးပါမယ်ဘာလို့မဲမင်္ဂလာပါအခုဆိုရင်ဒီနေ့ဆိုရင်ဦးနိုင်ဒီချက်ဆိုင်အချိန်လေးလောက်ထားတာ10ရက်ပြည့်သွားပါပြီအဲ့တော့ဦးနိုင်တို့ဒီပလင်းလေးရဲ့ဘေးလေးမှာဆိုလို့ရှင်လည်းပလင်းလေးစောင်းပြမယ်ဦးနိုင်ဘာဘာလေးပေါ့နော်သူကတမသွားဝအရာသွားနက်ပြီးတော့နော်အဲ့တော့နေပလင်းလေးကြွဖွင့်ကြည့်လိုက်ပါမယ်ဟောဒါပေါက်ကနေမျိုးပါနော်အဲ့တော့ခွက်လေးထုတ်လိုက်မယ်အဲ့တော့အနံလေးကလုံးဝကြမ်းဆိုင်လေးကနက်ပြီးတော့နော်မှုေးနေတာအဲ့တော့ပကံလေးတွေထည့်ပါမယ်ခုနကတော့ဒါလေးကဒီ jam sign ဂျင်လေးရပါတော့ဒါလေးကတော့ခုနကတော့ရှည့်ရသားလေးပေါ့နော်တကယ်တကယ်ကအခုကအချင်တက်ကပေါ်ရုံပဲရှိသေးတယ်တကယ်တကယ်ခုနကတော့ချင်းချင်းလေးပုံလိုမှလိုချင်တယ်အချင်တက်ကိုစူးချင်တယ်ဆိုရင်ဆဲကနေ၁၂ရက်အထိထားလို့ရပါတယ်နော်ပြီးလို့ရှိရင်တော့ဦးနိုင်တော့အရင်လေးနဲ့အကြာလေးတုံးပြီးတော့အရင်လေးနဲ့ငယ်နဲ့ဒီကလေးတာထည့်ထားမှာဖြစ်ပါတယ်နော်ဒီမျိုးပေါ့နော်အဲ့တော့ဦးနိုင်လုတ်ပြပေးတဲ့ကြမ်းဆိုင်ငယ်လေးကိုလည်းတင်းချိုက်သွားကြလိမ့်မယ်လို့ပြောလင်းမိပါတယ်နော်ဒီဟာမျိုးလေးလုတ်ထားမယ်ဆိုလို့ရှိရင်တော့အဓိကတော့ဦးနိုင်တို့လက်လက်ဆက်ဆက်တတ်တတ်ရှင်းရှင်းနဲ့နော်ကျမ်းမာရေးအတွက် view site တဲ့လူတွေကိုစားသုံးနိုင်တဲ့ကိုတက်ဆက်ပေးခြင်းဖြစ်ပါတယ်ဒါကတော့ဝယ်လိုက်ပြီဆိုလို့ရှိရင်တထုံးမှပြမှာ800 1000ပဲရှိပါတယ်ဒါပေမဲ့အခုလိုလောက်ထားမယ်ဆိုလို့ရှိရင်တော့အများများလေးရမယ်ပြီးတော့မှဆိုတာပြောသူပဲစိတ်ချလက်ချသုံးဆောင်နိုင်မှာဖြစ်ပါတယ်အဓိကကတော့အချင်တက်ကိုစူးခြင်းဇဲရဲကနေ့စနေရက်ထိထားမှာဖြစ်ပါတယ်ဒီ800ဆိုတာကတော့အချင်တက်ပေါ်ရုံပဲရှိပါသေးတယ်အမွှေးနဲ့သားအနံ့ကတော့လုံးဝကိုကျန်စံနဲ့ဆွတ်ဆောင်ဖို့တော့အပြည့်ပါပဲအဲ့တော့အားပေးနေကြတဲ့အစားလိုက်မှရှိတဲ့ပရိသတ်တူးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိကြပြောသားကြပါတယ်နောက်အစီအစဉ်လေးမှာပြန်လည်ဆုံတွေ့ကြပါမယ်See you. Bye-bye.